год работать. Russia ရဲ့ ဒုတိယ တိုက်ခိုက်မှု 4 ရက်မြောက်နေ့ ဒီကနေ့ February 28 ရက်နေ့မှာတော့ Ukraine ရဲ့ ဒုတိယ အကြီးဆုံးမြို့ဖြစ်တဲ့ Kharkiv မြို့ထဲကို Russia တပ်တွေ ဝင်လာပြီးဆိုပြီး Ukraine အာဏာပိုင်တွေက အတည်ပြုခဲ့ပါတယ် Russia နဲ့ Ukraine တပ်ဖွဲ့ဝင်တွေဟာ Kharkiv မြို့ထဲမှာ တိုက်ပွဲဖြစ်ပွားနေပြီး Russia ရဲ့ စစ်ကားတစ်စီး ပျက်စီးနေတဲ့ video file ဟာလည်း လူမှုကွန်ရက် စာမျက်နှာပေါ်မှာ ပြန့်နှံ့နေခဲ့ပါတယ် မြို့ကန်တွေ အနေနဲ့ နေအိမ်တွင်းမှာပဲ နေထိုင်ကြဖို့ မြို့တော်ဝင်က တိုက်တွန်းထားပါတယ် Russia တပ်တွေဟာ Kharkiv မြို့က ရေနံသဘာဝ ဓာတ်ငွေပိုက်လိုင်းကို ဖောက်ခွဲပျက်စီးဖြစ်ခဲ့တယ်လို့လည်း Ukraine သမ္မတရုံးက ထုတ်ပြန်ပါတယ် ဒီလိုဖောက်ခွဲမှုကြောင့် အမှုပွင့်သဏ္ဍာန်မီးခိုးလုံးကြီးတွေ ထွက်ပေါ်လာပြီး သဘာဝပတ်ဝန်းကျင် ထိခိုက်ပျက်စီးမှု ကြီးကြီးမားမားဖြစ်နိုင်တာကြောင့် အနီးပတ်ဝန်းကျင်မှာ နေထိုင်ကြသူတွေအနေနဲ့ အိမ်ပြင်ပောက်တွေကို အဝတ်စုတွေနဲ့ ပိတ်ထားဖို့ ရင်မြန်းမြန်းတောက်ကြဖို့ အကြံပြုထားကြောင်း အာဏာပိုင်တွေက အသိပေးထားပါတယ် Kharkiv မြို့ဟာ Russia နယ်စပ်နဲ့ 25 မိုင် အကွာမှာ တည်ရှိပြီး လူဦးရေတန်းခွဲ နေထိုင်တဲ့ မြို့ကြီးဖြစ်ပါတယ် ဒါပြင် Ukraine နိုင်ငံတောင်ပိုင်း Nova Kakhovka မြို့ဟာလည်း Russia လက်အောက်ကျရောက်သွားခဲ့တယ်လို့ Ukraine media တွေကဖော်ပြနေကြပါတယ် Russia တပ်ဖွဲ့တွေဟာအဲ့ဒီမျိုးအုပ်ချုပ်ရေးကော်မတီကို ထိန်းသိမ်းထားလိုက်ပြီးဖြစ်ပြီး အဆောက်အုံတွေမှာလွှင့်ထူထားတဲ့ Ukraine လက်နေအားလုံးကိုလည်း ဖယ်ရှားလိုက်ပြီးလို့ မြို့တော်ဝင်ကပြောတဲ့အကြောင်း သတင်းတွေကဖော်ပြနေတာပါ ဒီကနေ့ မနက်ပိုင်းမှာပဲ Ukraine မြို့တော် Kiev မှာပောက်ကွဲသံတွေကျရပြီး လေကြောင်းတိုက်ခိုက်မှုအန္တရာယ်သတိပေးချက်အတန်တွေထွက်ပေါ်လာတယ်လို့သိရပါတယ် Ukraine နိုင်ငံရဲ့ အင်းနီချင်း ဖြစ်တဲ့ Belarus နိုင်ငံအနေနဲ့ လက်ခံထားတဲ့ Russia တပ်တွေကို ချက်ချင်းထွက်ခွာဖို့ အမိန့်ပေးတဲ့လို့ ပြင်သစ် သမ္မတ Macron က Belarus သမ္မတကိုတိုက်တွန်းခဲ့ပါတယ် လက်ရှိမှာတော့ American နဲ့ NATO အဖွဲ့က Ukraine ကိုလက်နက်ထောက်ပံ့မှုတွေ ဆက်လက်လှုံ့ဆော်နေပြီး American သမ္မတ Joe Biden က Ukraine ရဲ့ရှေ့တန်းခံတပ်တွေကို ထောက်ပံ့ဖို့ လက်နက်ငယ်တွေ ခဲယံမီးကြောက်တွေနဲ့ ဆက်ဆက်ပစ္စည်းတွေ အပါအဝင် ဒေါ်လာ တန်း 350 စီးရေးအကူအညီပေးဖို့ ခွင့်ပြုခဲ့တယ်လို့ သိရပါတယ် Russia တပ်တွေ Ukraine ကိုကျူးကျော်တိုက်ခိုက်ခဲ့တဲ့ အခုသတင်းပတ်အတွင်း အရသားသေဆုံးမှု 240 ထက်မနည်းရှိပြီး 36,000 ကျော်နေရွက်ဆွန့်ခွာထွက်ပြေးခဲ့ကြရတယ်လို့ ကုလသမဂ္ဂအဖွဲ့ကထုတ်ပြန်လိုက်ပါတယ် အရက်ဘတ်အခြေခံအဆောက်အုံတွေပျက်စီးမှုကြောင့် တိုင်းနယ်ရှိတဲ့ပြည်သူတွေဟာ လျှက်စစ်မီးနဲ့တောက်သုံးရေတွေပြက်လက်နေကြတယ် တံတားတွေလမ်းမတွေပေါ်မှာလည်းပြစ်ခတ်တိုက်ခိုက်မှုတွေကြောင့် နေအိမ်တွေရာနဲ့ချီပျက်စီးခဲ့တယ်လို့ ကုလသမဂ္ဂလူ့အခွင့်အရေးရုံးကဆိုပါတယ် Russia က Ukraine ကိုကျူးကျော်တိုက်ခိုက်ခြင်း အစောပိုင်းကာလမှာ Ukraine တနိုင်ငံလုံးနီးပါး internet line တွေ သုံးလို့မရကြပါဘူး နည်းပညာလုပ်ငန်းတွေနဲ့ အောင်မြင်နေတဲ့ billionaire Elon Musk က Ukraine မှာ internet အဆက်အသွယ်မပြတ်ဖို့အတွက် Starlink internet season ပေးလိုက်ပြီးလို့ကြေညာခဲ့ပါတယ် February 26 ရက်နေ့မှာ Musk က Ukraine မှာ Starlink သုံးလို့ရပါပြီ နောက်ထပ် line တွေဖွင့်ပေးနိုင်ဖို့လည်း ပြင်ဆင်နေပါတယ်လို့ Twitter မှာတင်ခဲ့တာပါ Starlink ဟာ ဂျိုးရုအခြေခံ internet စနစ်ဖြစ်ပြီး Elon Musk ရဲ့ SpaceX ကနေ အခက်အခဲကြုံနေရတဲ့ နိုင်ငံတွေမှာ internet သုံးလို့ရအောင် နှစ်အတန်းကြာကြိုးပမ်းအကောင့်ထည့်ဖော်မှုတစ်ခုဖြစ်ပါတယ်။